ကဘာပေါ်မှာတင်မြင်ခြင်းနဲ့အပြောင်းအလဲကိုတင်ကိုယ်တိုင်ဖြစ်အောင်အရင်လုပ်ပါပါတော့တခြားလူပြောင်းလဲဖို့မကြိုးစားခင်ကိုယ့်ဟာကိုယ်အရင်ဟိုပါကိုယ်ဖြစ်ကိုယ်မြင်ခြင်းနဲ့အပြောင်းအလဲမျိုးကိုယ်အရင်ဖြစ်အောင်လုပ်ကြည့်ပါဆိုရဆောင်းဖို့ကိုတော့အကျိတ်ဆုံးပဲရှာညာဖက်မျက်စိကတော့ငါကိုမွေးရပါပါတော့မဘယ်ဖက်မျက်စိကကျတော့ဒီငါကိုဟိုပါဝါ1600အားရှိရဲ့မျက်မှန်နဲ့ပေါ့အဲ့ဒါနဲ့ဟို5တန်းလောက်အထိပညာတင်မခဲ့ရှင်တော့5တန်းကျတော့ရေတိုင်ဝင်လာတယ်အဲ့မှာခွဲစိတ်မှုတွေလောက်ပြီးတော့နောက်6တန်း9တန်းလောက်ကျတော့တဖြည်းဖြည်းမမြင်ရနေပြီးတော့လုံးဝ9တန်းလောက်ကျတော့လုံးဝမမြင်တော့ရှင်အမလာအခက်ခဲရှိလဲဆိုတော့ဒီဆရန်စာတွေလည်းအရင်များတော့ recording လုပ်ပြီးကြည့်ရတာတွေရှိတယ်ဟုတ်နောက် guide အကိုတွေအမတွေနဲ့ကြည့်ရတာရှိတယ်ကျောင်းမှာလည်းနှစ်စာသုံးစာလိုက်ရတယ်ပေါ့ရှင်ပြီးတော့မြန်မြန်စာရဲ့ကြက်မျိုးစုံအောင်ကြက်ပြီးမှဖြည့်ခဲ့ရတာရှင်ဟုတ်လက်ရေးနဲ့ပဲရှင်အဲဒီတော့ဟာကိုရန်တော့ညီမလေးတယောက်ကရေးပေးတယ်ရှင်ဟုတ်အဲဒီနည်းနဲ့ဖြည့်ခဲ့တာရှင်ဂုံတို့ထွက်လာလဲကိုတကယ်စိတ်ဝင်စားတဲ့ဘာသာရပ်တွေဆိုတော့ဟုတ်အတိတ်မကြည့်ပြောပါရှင်ငငယ်လေးတော့တိတ်မတိတာရှင်လို့ပဲတွားလိုက်လာလိုက်ဆော်လိုက်နေဆိုတော့တခါလေးကိုကိုမမြင်ဖြစ်လို့မမြင်ဖြစ်မှမသိနိုင်မဲ့နောက်ပိုင်းအဲလုံးဝတော်တော်ဝါးဆိုင်မမြင်ဖြစ်တဲ့အခါကျတော့ကိုဖတ်ချင်တဲ့စာတွေဖတ်မရမြင်ချင်တာတွေမြင်မရအဲ့မှာတော့နည်းနည်းဟိုစိတ်ညစ်တယ်လို့အမျိုးစိတ်ထိခိုက်တယ်လို့တော့ဖြစ်တယ်ရှင်အဲ့လိုစိတ်ဓာတ်ကျတာမျိုးတော့အဲ့အချိန်တော့ငယ်တော့တိတ်မတိဘူးရှင်ဒီဝင်ခွင့်ကကြာလာပြီမန်လေးရွယ်ဖယ်အီးမေးဂျာတက်ရမယ်ဆိုဝင်ခွင့်ကြာလာတော့အဲ့ဝင်ခွင့်နဲ့အတူတက်အပ်တဲ့အချိန်မှာအဲညက်မမြင်တရားဖြစ်နေဆိုတာဒီကတော့ဌာနမှုကနေပြီးတော့ဒီမော်ဘွန်ထိုင်းတို့အဲ့စီကိုပို့လိုက်တာအဲ့မှာသူကအဲ့ဆိုညက်မြင်ဆိုတော့မဖြစ်ဘူးလက်ခံလို့မဖြစ်ဘူးဆိုတော့အဲ့လိုတော့မလုံနိုင်ဘူးနော်ဒါဝင်ခွင့်ကလည်းကြာလာပြီဆိုတော့အဲ့ဆိုနဲ့ကတရက်တော့ပြန်လိုက်ပါအောင်နဲ့သူအလိုရမရသူနောက်ရဖုန်းဆက်မယ်ပေါ့နော်ဆိုနောက်ရကြတော့အဲ့မှာဖုန်းပြန်ဆက်လာလာအလိုရပါပြီတဲ့ဆိုတအပ်တဲ့အချိန်ကျတော့ဟွာတဲ့ဒီတခြားကလေးတွေအနောက်ရှယ်မဖြစ်အောင်လို့နေရမယ်တဲ့ဥမာဘယ်လိုလဲဆိုမျက်မြင်ကလေးဖြစ်လို့ဆရာမတွေကဟိုနားမလည်လျောင်စောက်အရန်အကြိုက်ရှင်းပြနေရမျိုးဖြစ်တခြားကလေးတွေအချိန်ကုန်တယ်ပေါ့နော်အဲ့လိုမဖြစ်အောင်ဟိုတခြားကလေးတွေလည်းအနောက်ရှယ်မဖြစ်အောင်နေရမယ်အဲ့အဲ့လိုမျိုးတွေတော့ပြောရရှင်ဟုတ်အဲ့မှာနောက်ပိုင်းကြံတဲ့အတန်းထဲတန်းသူတန်းသားတွေနဲ့ကတော့အကုန်အဆင်ပြေတယ်ရှင်ဟုတ်ဘယ်မှာတော်တော်လေးငယ်တော့ကတော့ဒီအမေတွေအတော်တွေကြီးရောဆရာဝန်ဒါမှမဟုတ် nurse ပေါ့နောက်နည်းနည်းကြီးလာဇလန်းတွေပါကြီးတဲ့အချိန်ကျတော့လေယာဉ်မေတွေကြီးပြီးတော့သွားကြလေယာဉ်မေဖြစ်ချင်တယ်ပါရှင်ဒီချိန်မှာဆိုတော့ဘာသာပြန်ကောင်းတယောက်ဖြစ်အောင်ပဲပိုပြီးဖြစ်ချင်တာပါရှင်ဟုတ်လက်တွင်နဲ့လက်ပိုကိုက်နေတာဟုတ်ဘာသာပြန်တော့ကိုဒီ2000ကို2010ပေါ့ကျောင်းပြီးခါနေ့လောက်တက်ခါကြတော့ဒီ The Best English Magazine နေဖတ်တော့အဲ့မှာကဒီဘာသာပြန်ပြန်ပွဲဆိုတာမျိုးလေးလုပ်ပေးတယ်ရှင်အဲ့မှာဒီကျောင်းမပြီးခါတော့ဝင်ပြန်ကြည့်တဲ့ဒါပေမဲ့တစ်ခါမှတော့ဆူမရဘူးပေါ့နော်နောက်အဲ့ရောက်ပဲလာရှင်ဆက်ဖန်းဖန်းနဲ့သူကဒီထူးချွန်လူငယ်ဘာသာပြန်ထူးချွန်လူငယ်ရွေးမဲ့အစီအစဉ်တွေလုပ်ပေးတာရှိတယ်နည်းနည်းဆက်တိုက်ပြန်ရမယ်ဆိုတော့ကျောင်းပြီးပြရနဲ့2010တဲ့လောက်ကနေစပြီး73လောက်အထိကိုနှစ်နှစ်လာစင်တောက်လျှောက်ပြင်ဖြစ်တယ်ရှင်အဲ့မှာတဖြည်းဖြည်းနဲ့ဟိုလက်ရည်ကလည်းတက်လာတယ်နောက်ဆရာတွေဘက်ကလည်းအတိအမှတ်ပြုလာတယ်နောက်တတိယဆုကနေစာရတယ်ဒုတိယပထမအဲ့လိုမျိုးရပြီးတော့နောက်ပိုင်းသူတို့2013ထူးချွန်လူငယ်ရွေးတဲ့အချိန်မှာတော့ပါသွားတယ်ရှင်အဲ့ရနေစပြီးတော့ဘာသာပြန်ဖဲလို့နည်းနည်းပို့တော့အာယုံစိတ်ဖြစ်တာပါရှင်
คอมพิวเตอร์แท้ก็ที่ที่สคริปต์พัดได้ซอฟต์แวร์เลยวะเนาะสคริปต์มามาปอเนี่ยว่าอังกฤษโหลอกงพัดปะနိုင်ในซอฟต์แวร์นี้ตะคูเชียร์ชิน Jaws ปอเนาะ JAWS ဆိုတော့ Jaws เชียร์ชินไอ้อาโกดิแล็ปท็อปตัวคอมพิวเตอร์တို့แท้มาว่าจွင်းไลท์ปี้ไปဆိုလို့ရှင်တောက်ရှောက်တော့ရသွားရှင်จอสคริปต์ပေါ်ရှိတာအကုန်လုံးဖတ်နေတော့ကိုကဒီလက်ကွက်ကျွမ်းဖို့လိုတယ်နောက်ဘယ်နေရာနေဘယ်သွားဖို့ဆိုအဓိက shortcut တွေတီးဖို့လိုတယ်ဟုတ်အဲ့မျိုးဟိုအသုံးပြုပြီးတော့ဒီ online တောင်းနဲ့ email တောင်းနဲ့ facebook တောင်းနဲ့ဟုတ်ကွန်ပျူတာကျတော့ english လိုပဲဖတ်တဲ့ခါကျတော့မြန်မာစာ file လိုမျိုးပို့လာရင်အဲ့မြန်မာစာ file ကိုဟိုအမေတို့တစ်ချက်အတန်ကျွမ်းခန့်ရပါတော့အဲ့ဟာအတန်ကျွမ်းတာနားထောင်ပြီးတော့စာကအဲ့ကွန်ပျူတာမှာကွက်ကိုပြန်ရိုက်တယ်ရှင်ဟုတ်အများဆုံးပြန်တာကဒီရုပ်ရှင်ဇာတ်ညွန်းပုံစံမျိုးတွေပြန်နေရှင်ပြီးတော့ဒီဟိုအရင်ဆယ်လလောက်ကတော့ဒီနိုင်ငံတကာသတင်းတွေပြန်တာရှင်တော့အစီအဝေးမှတ်တမ်းအဖွဲ့အစည်းဝေးမှတ်တမ်းအဖွဲ့အစည်းရင်ခန်းစားဟုတ်အဲ့လိုမျိုးပြန်နေရှင်volunteer လောက်ခဲ့တဲ့နှစ်တည်းကောဆိုရင်တော့၄နှစ်လောက်ပေါ့ရှင်တကယ်ဒီလို fees ယူပြီးမှပြန်လာတော့၂နှစ်လောက်ပဲရှိသေးရှင်ဟုတ်အရင်ဆိုကိုပဲအမေဆရာအများလက်ဖြန်တောင်းရဆိုဟုတ်အခုကျတော့ဟိုအများကြီးမဟုတ်တော့မှနည်းနည်းလောက်ဖြစ်ဖြစ်ပြန်ပေးနိုင်တဲ့ခါကျစိတ်ထဲမှာနည်းနည်းယုံကြည်မှုရှိလာတယ်ဆိုဟုတ်စမကောင်ဖြစ်တာမျိုးတွေကြုံတဲ့အခါမျိုးကြရင်ဘာမှဖြစ်ဘူးပေါ့နော်ဒါဟိုတကယ်ချင်းနဲ့တခုခုဖြစ်ပြီးဆိုလဲဒါခဏပဲခိုက်အတန်ပဲပေါ့နော်ဟုတ်အဲ့လိုမျိုးသူကိုယ်တိုင်ကလည်းစိတ်မာတော့ခါလေးသူဘာမှမပြောဘဲနဲ့သူ့ကျင်းနဲ့ကိုစိတ်ခွန်အားရတယ်ရှင်ဆိုတော့တောင်းတန်ကိစ္စမျိုးဆိုရင်သူကမဖြေလဲမဖြေရှင်းဘူးအဲ့လိုမျိုးပြန်ပြောမနေဘူးဆိုတော့အမေကိုကျင်းနဲ့ပဲညသွားဖြစ်တော့ဒီအပြုအမူတွေကြီးပြီးတော့ပဲစိတ်ခွန်အားပို့ရဖြစ်တယ်ရှင်သူမျက်စိမမြင်ဘူးဆိုတော့ကိုယ်စိတ်ထဲမှာမထားဘူးဒါမဲ့လို့ဒီပင်လူတွေကတော့မျက်စိမမြင်ဘူးလို့ထားတာပေါ့နော်သူတွန်းတတာမှန်တယ်များသူလိုအပ်တာမှန်တယ်များလုတ်ပေးခဲ့တာပဲဟိုပေါ့သူများကဟိုသူ့ကိုဖယ်ထားလို့သူဝန်းနဲ့လို့ပြန်ကုန်နေတယ်ဆိုမိအလိုက်ဖြေရှင်းပေးတာတို့ပေါ့နော်မိအကဘာမျိုးလဲရှက်ထားတော့ဆိုတော့သူလှုပ်ရှင်တာပဲလိတ်လုတ်ပေးနေတာဟိုဘယ်လိုခေါ်မလဲသူဘလော့ဘယ်လိုဖြစ်လာမလဲသူနာဘာရလာမလဲအဲ့လိုမျိုးမိအကသူပြာမမျိုးလုံးကိုပေးဖို့လောက်ပဲလေစိတ်မချတာဆိုတော့ရီးစားထလာတယ်ကြောင်းပါဒါပေမဲ့မေရလက်မဆတ်ဆူမေအဒါမကြိုက်ဘူးပြောထားတယ်သူခိုးလို့လဲမတနိုင်ဘူးလေလက်လည်းမစုံစမ်းမဆတ်ဆူဘူးဒါမလုတ်တင်ဘူးဒီမျိုးသားကမယူတင်ဘူးကွာဘာဖြစ်လို့လဲဆိုတော့ကိုတို့လိုကောင်းတဲ့မျက်စိကောင်းနာကောင်းဘာပဲဖြစ်ဖြစ်လုတ်နေဂိန်နေတဲ့လူတော့မှရော့ကြတဲ့အလှည့်စားမှုခံခဲ့ရသေးတယ်လေဆိုတော့သူလှည့်စားမှကြော့တာပေါ့နော်အဲ့လိုပဲတော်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 သူအိမ်ကထွက်သွားတဲ့ကိုမျက်စိအောင်နေတွက်ခဲရနေပြောမရော့မရှင်းအရင်ကတုံနေတာအဲ့လိုမျိုးအင်းအိမ်မရစားမရအဲ့လိုမျိုးတုံနေတာဆိုတော့မတော်တာလေခကောင်းတော့တွက်ဖို့ရှိတယ်ဆိုတော့လေအဲ့လိုအဖေါ်နဲ့ထည့်ပေးရတာပေါ့